ကျမတို့ဒီနေ့မှာမြန်မာဒီမိုကရေစီအဖွဲ့ချုပ်ရဲ့25နှစ်မြောက်ဝေယူထုတ်နေဖြစ်ပါတယ်အဲ့တော့ကျမတို့ဒီ25နှစ်အတွင်းမှာကျမတို့ရဲ့အဖွဲ့ချုပ်ကဘယ်လိုတိုးတက်မှုရှိတယ်မရှိတယ်လားကနိုင်ငံတော်အတွင်းမှာဘယ်လိုတိုးတက်မှုရှိတယ်မရှိတယ်ဟာကိုကျမတို့ကသုံးသပ်မှာဖြစ်ပါတယ်အဖွဲ့ချုပ်ကစပြီးတော့ဒီတော့ကြရတယ်မြန်မာနိုင်ငံမှာဒီမိုကရေစီရရှိရေးအတွက် ဒီမိုကရေစီလိုလားတဲ့ဆိုတာလေမြန်မာနိုင်ငံကရဲ့တုတ်တဲရေးအတွက်မြန်မာနိုင်ငံလူနိုင်ငံသားများဟာစစ်မှန်တဲ့ပြည်တော်စုအတွင်းမှာလုံလုံခြုံခြုံနဲ့ချမ်းသာသာနေနိုင်ရေးအတွက်ဖြစ်ပါတယ်။ဒါကြောင့်ကျမတို့ရဲ့အဖွဲ့ချုပ်ရဲ့လိုရည်တွေဟာကျမတို့ရင်မှန်းချက်ကိုဘယ်လောက်ရှိဖြည့်ဆည်းပေးနိုင်လဲဆိုတာလေကျမတို့တစ်ခါလဲသုံးသပ်မှာဖြစ်ပါတယ်။ပါတီတစ်ခုနဲ့ကြည့်ရမယ်ဆိ
ဒီနိုင်ငံရေးပါတီတစ်ခုရဲ့လုံခြုံရေးအပြည့်အဝရရခဲ့တဲ့အချိန်ကအင်တာမနေပါတော့နေနေခဲ့ပါတယ်အဲ့ဒီလိုနေပါတဲ့အချိန်ထဲမှာပဲကျမတို့ရဲ့အဖွဲ့ချုပ်ကရှင်းတန်းရေးအတွက်ကိုကျမတို့စူးစမ်းရပါတယ်နိုင်ငံရေးပါတီတစ်ခုရဲ့လုံခြုံရေးအပြည့်အဝရရခဲ့တဲ့အချိန်ကအင်တာမနေပါတော့နေနေခဲ့ပါတယ်အဲ့ဒီလိုနေပါတဲ့အချိန်ထဲမှာပဲကျမတို့ရဲ့အဖွဲ့ချုပ်ကရှင်းတန်းရေးအတွက
จมารุอภัยกูอภัยแค่อย่างเดียวเจ้าเนี่ยเลยนายกเขาอโจ้ที่กูกูลาไปผิดไปดีนายกเขาอโจ้ไม่ปิ้งไหนเลยเช่นจมารุอภัยจะอภัยอย่าเจ้ามึงอโจ้อโจ้หาเช่นเดิมพิเคอยู่เลยจมารุตั้งมาอภัยอย่าจมึงอย่าพูดอย่างนั้นเนาะจมารุหาดีเวลาดีโมเดลสิอภัยจะกูอภัยอย่าจมนั่นล่ะสิว่าคู่ มึงอยู่ตรงนี้ข้างหน้ามันจะไม่รู้ตรงไหนเข้ามาจะมาเราอยู่ตรงนี้ไปเลยจะมาเราไม่ค่อยอยากจะนั่งไปเลยเดี๋ยวจะมาตัวเนี่ยเลยจะมาเราเสกเข้ามาเราเจนนั่นละอ๋อไม่พบอ่ะแต่เนี่ยอันนี้จะมาเราลุกชิงเก็บอ่ะจะไปเป็นลุกพวกคนยืนมียากเก็บอ่ะมียากคนยืนมียากเก็บตัวเนี่ยเลยจะมาเราตั้งไหนเนี่ยลุกเข้าไปเลยเอ้าจะเลยจะมาเราเมื่อไหร่จะมาคุยสิพูดจบมียากจริงจริงไหม จ้าเมียสุดจ้าเพื่อเพื่อเวนิวโซลูชันเอ่อโบบิโร่ลูฟโซออร่าโร่เอ่อบัวเมสโซลูชันซูราโร่อาเจน่าโร่มอนาโร่ลูชาริตโร่เมียวาเลยจะไปเมลี่ดีเกอร์จ้าเมียอีเจสุกิมาเลยจ้าเราเพื่อเวนิเรียนิโร่ข้างไงมามาเนี่ยยัดดีเกอร์จ้าเราคุ้มชีชันตั้งไงเราดีโร่ข้างไงมามายัดดีเกอร์สั่งเลยด้วยเนี่ยยัดดีเกอร์เราไม่บอกว่าดูข้าเมียอีโอเจนสันเบอร์ยัดดีเกอร์ แต่เมื่อจมารเนี่ยไปดูที่ไปว่าเลยไอ้ที่หาเรื่องกงยูเซียมบอกว่ากูลุกชิโนลุกเดลุกเป็นเราเจน่าปะจมารุบลูว่ามาเป็นเราพิซซ่าเซียมบลูว่าเราก็ยังลุกดาวินกูเจนบลูชิโนเซียดาฮะเจน่าปุจมารุจะมาดาวลุนเอาที่ทุกอย่างเดี๋ยวจมารุเอาเวนิเจียมิลาสุโรอามาโนมเจียมิเบบาวเพราะฉะนั้นเลยสุโรจมารุมีอามาเนี่ยดิโมเกรซีปีรังจูจิสุรามาเพียบบ่ได้บ่าวดิโมเกรซีปีรังจูจิคุยเจนเพียบบ่บ่ได้จมารุเซเลบิโรจูซานตัวมาเพียบ อ่ะคู่อ่ะพ่อจะมาอ่ะยี่อ่ะคู่ที่จะมาอีหลงที่นี่ละกันเนี่ยหลงไหนเนี่ยด้วยยี่เนี่ยสารุเชื่อเชื่อโมโมพี่เราดิโมเกรซีซันเนี่ยดิโมเกรซีซันทุกซันทามเนี่ยใกล้ยี่เนี่ยเพื่อสิ่งที่คุ้มเชื่อเราอ่ะเราจะมาเรื่องนั้นกันอ่ะโอ้ดิโมเกรซีซันทุกซันทามเนี่ยใกล้ยี่เนี่ยนั่นก็คือเชื่อเราไปแล้วสิโร่ตัวเดียวมันยังไงสิ่งตัวเดียวถึงเราเปลี่ยวอะไรดิโมเกรซีนั่นก็ไม่คุ้มสุดเราจะมาเรื่องอารมณ์เราเด็กขังเรา ยังไงมาเพื่อเพื่อว่าเดโมเครซีนั่นก็ไม่ใช่เด็กจมารู้เย็บบัวฮะตัวเต็มหูสีเดลาสเราจมารู้ต้องตัดเด็กขาดใจเนี่ยเด็กเกิดเราตัวเต็มหูสีเบลูเราจมารู้ดีรู้แล้วเป็นข้ามาบ่เราตัวเต็มหูสีเบลูฮะอารมณ์เนี่ยใส่มาจมารู้เอาไปจงเนี่ยเลยใส่เนี่ยอีดูเรื่องเนี่ยใส่เนี่ยช่วยช่วยสวยอารมณ์เนี่ยดูมีอะไรใส่มาเพราะฉะนั้นเลยสระสวยจะคุณลบอิสุมาพิงได้ยี่ตัวเต็มยี่จะดาวมีว่ามาบ่ถ้าเดโมเครซีเนี่ยลบอัจฉริยะค
ဒီမိုကရေစီအစိုးရအတိုင်းရဲ့တာဝန်ဖြစ်တာဒါဝင်မြူနိုင်လို့ရှိလို့ရှိရင်နောက်ရွေးကောက်ပွဲမှာကိစ္စလူတို့ကနေပြီးတော့ဒီအစိုးရကိုပယ်ချမယ်လို့ရှိပါတယ်ဒါကဒီမိုကရေစီရဲ့အခွင့်အရေးပါအဲ့တော့ဒီမှာမကြခဏပြောဖို့ပါတယ်ဆိုရုပ်ဆိုတစ်ခုရှိပါတယ်ပေါ့နော်ဒီတာမန်နိုင်ငံရေးတမန်ဟာညာဟာနောက်ရွေးကောက်ပွဲအတွက်ပဲစဉ်းစားတယ်နိုင်ငံရေးသူ့ခွင့်ညာဟာနောက်မျိုးဆက်တွေ
네, 포해져 운용.
ပါတီဝင်မဖြစ်စေချင်ပါဘူးကျမတို့ကနောက်ရွေးကောက်ပွဲမှာနိုင်ငံအားဆိုနိုင်ငံမှာလေမဖြစ်လို့လဲဆိုတော့ဒီလိုနိုင်ငံအဖြစ်ကျမတို့ရဲ့နောက်မျိုးဆက်တွေအတွက်လုတ်ပိုင်ခွင့်နေရမှာမလို့ဖြစ်တယ်နောက်မျိုးဆက်တွေအတွက်ကျမတို့လုတ်ဖို့ကိစ္စကြီးကအများကြီးကျန်ပါသေးတယ်ကျမတို့နိုင်ငံတိုးတက်ဖို့ဆိုတာကအပြောနဲ့လည်းမရပါဘူးဒီမိုကရေစီပြုပြင်ပြောင်းလဲရေးဆိုတာရည်မှန်းချက်အပြောဆ
ဒီမိုကရေစီနိုင်ငံခုလည်းမဟုတ်သေးပါဘူးကျမတို့ပြည်သူလူထုတွေဟာလည်းတကယ်တော့ဘဝအတွက်ရေးဆိုတာမရသေးပါဘူးဒါတွေလို့ဖို့ဟာကျမတို့မှအများကြီးကြံပါသေးတယ်အဲ့တော့အခုဒီငွေရတုကပင်နေမှာကျမတို့ရဲ့အဖွဲ့ဝင်များကိုစောချင်တာတော့ကျမတို့အဖွဲ့ချုပ်ကိုခွဲခဲ့တဲ့ရေရွက်ချက်တွေကိုမမေ့ပါနဲ့စစ်မှန်တဲ့ဒီမိုကရေစီပြည်ထောင်စုအတွင်းမှာကျမတို့ရဲ့အတိုင်းအတာများအေးအေးချမ်းချမ်း ချမ်းသာတာဘဝပျော်ပျော်နင်းနိုင်ဖို့ကျမတို့ရာယူဖို့အတွက်ဟာကျမတို့ချမ်းမှတ်ထားတဲ့အကြံမဖက်တဲ့နင်းလန်းအမျိုးသားပြန်လည်ရင်ကြားစေရင်နင်းလန်းတို့နဲ့ဆက်ပြီးတော့လုပ်သွားမှာဥကျမတို့နိုင်ငံမှာဆိုလို့ရှိရင်ဒီနှစ်သုံးနှစ်အတွင်းမှာပြောင်းလဲရှိကြပါတယ်ရှိခဲ့ပါတယ်ဒါနဲ့ဒီပြောင်းလဲတွေဟာဂျင်းနတ်ဆရာမဟုတ်ဘူးဆိုတာကျမပြောခဲ့ပြီးဖြစ်ပါတယ်ဥပမာဆိုလို့ရှိရင် ကျမတို့ဟာအချင်းတွေတစ်ခုသုံးသက်တဲ့ခါကြလို့ရှိရင်ပြည်ပြောပါသုံးသက်တဲ့ခါပဲရှိလို့မရဘူးတချို့ကဆိုလို့ရှိရင်မြန်မာနိုင်ငံကြီးကတွတ်တက်တယ်မဖြစ်လို့လဲရန်ကုန်မြို့မှာကားတွေပို့ပြီးတော့များလာအဲ့တော့ကားတွေပို့ပြီးများလာတယ်ဆိုလမ်းတွေကပို့ပြီးတော့ပိတ်တယ်လမ်းတွေကပို့ပြီးပိတ်တယ်ဆိုလူတွေအလုပ်ပြတ်တယ်အဲ့တော့လမ်းတွေပိတ်တယ်ဆိုတော့မဖြစ်လို့ပိတ်တာလဲဆိုတာဘာမှပြောရမယ်ဆ
ဒီလိုမျိုးနေတာမဟုတ်ပါဘူးတန်ငန်းကလုံးမှာနိုင်ငံလိုစီမံကိန်းတွေလိုပါတယ်ဥပမာဆိုလို့ရှိရင်ရေရရှိရေးစီမံကိန်းလျှက်စစ်ရရှိရေးစီမံကိန်းလမ်းပန်းဆက်သွယ်ကောင်းမွန်ရေးစီမံကိန်းစသဖြင့်နိုင်ငံလိုစီမံကိန်းများအများကြီးကျွန်တော်တို့လူတွေရဲ့အခြေဖြစ်ပါတယ်ဒီလိုစီလိုနေတဲ့အချိန်မှာလည်းကျွန်တော်တို့ပြည်သူလူထုကဝိုင်းပြီးတော့ပါဝင်ပြီးတော့ကူညီရမှာပါအခုလမ်းနဲ့ကြံ့နေတဲ့အထ
ကျမကတော့ရှင်းပေးတဲ့အခါကျရင်စကန်နဲ့ကိုက်နေရလားလို့ကျမလည်းစဉ်းစားမိပါတယ်အဲ့တော့ဘုလို့အခြေအနေမျိုးကဆိုလူတိုင်းလူတိုင်းဟာကိုလုပ်တဲ့ကိစ္စတစ်ခုကမှန်ရဲ့လားဆိုစဉ်းစားရမှာပါဒီလိုစဉ်းစားပြီးတော့ဆက်သွားမှာကျမတို့နိုင်ငံဟာတော်တက်မှာဖြစ်ပါတယ်ကိုကရည်ရွယ်ချက်တစ်ခုနဲ့မဖြစ်ပါဘူးညောင်းတဲ့ချက်တစ်ခုနဲ့မဖြစ်ပါဘူးလက်တွေ့ကြကြတန်းနိုင်ခင်ဗျာကိုလုပ
ဒီလိုမျိုးရေးအတွက်ကိုရအောင်လို့လုပ်ရမှာဖြစ်ပါတယ်။ကျမကပြည်တော်စုဆိုတဲ့စကားကိုသုံးတာပါ။ကျမတို့ရဲ့နိုင်ငံတွင်မှာတိုင်းသားမျိုးမျိုးရှိပါတယ်။ကျမဘယ်တိုင်းသားအုပ်စုကိုမှရွေးပြီးတော့အထူးကျမမပြောလို့ပါဘူး။အားလုံးဟာကျမတို့ရဲ့ပြည်တော်စုသားတွေဖြစ်ပါတယ်။ဒါကြောင့်မို့ကျမတို့ပြည်တော်စုသားရဝပြောရေးပြည်တော်စုညီညွတ်ရေးခိုင်မာရေးဆိုတာကအားလုံးတက်ဖြစ်ပါ မာရီတက်တယ်နဲ့မဟုတ်ဘူးပြည်ရင်းတွေအတွက်တယ်နဲ့မဟုတ်ဘူးအားလုံးတက်ဖြစ်ပါရှိတယ်ကျမတို့တိုင်းသားများအားလုံးတက်ဒီနိုင်ငံမှာနေတဲ့ပြည်သူလူထုအားလုံးဟာလုံခြုံမှုရှိရမယ်အေးချမ်းမှုရှိရမယ်ချမ်းသာမှုရှိရမယ်ဒီဟာကိုကျမတို့စူးစမ်းသွားမယ်စူးစမ်းသွားမယ်ဆိုဒီနေ့လည်းမဟုတ်ဘူးနောက်နေ့လည်းမပြေဘူးဒီနိုင်ငံတည်ရှိတဲ့ဆက်ပြီးတော့စူးစမ်းသွားမယ်ကျမတို့တစ်ချိန်တစ်ခါက
ဒီကနေ့ကျွန်တော်တို့ထိမ့်သိမ်းခဲ့လို့ကျွန်တော်တို့နိုင်ငံမှာအများကြီးဒုက္ခရောက်ခဲ့တာအဲ့တော့ကျွန်တော်တို့ဟာအချိန်လေးကောင်းတစ်ခုရအောင်လုပ်လို့နေတယ်မပြီးသေးဘူးဒီချိန်လေးကောင်းတစ်ခုရတဲ့အခါစက်ပြီးတော့ထိမ့်သိမ်းမှုတော်ဖို့တာဝန်ရအများကြီးရှိပါဒါကြောင့်ကျွန်တော်တို့ရဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ဝင်များဟာအလုံးလုံးဖို့စူးစမ်းဖို့ပြင်ပထမဖို့ဆင်နွှဲဖို့လိုပါတယ်က
ဒီမိုကရေစီနိုင်ငံတွေရဲ့နိုင်ငံရေးပါတီတွေခုမှဒီလိုရှိပါတယ်။တချို့ဆိုလို့ရှိရင်ဒါဟာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အဖြစ်တည်အနာအစာတွေအားနည်းချက်တွေလို့ဒီလိုထုတ်ပြကြတယ်။ဒါပေမဲ့ဘယ်နိုင်ငံရေးပါတီလို့ဆိုဒီလိုရှိပါတယ်။အင်မတန်မှရစ်ကျက်နေတဲ့ဒီမိုကရေစီနိုင်ငံတွေရဲ့နိုင်ငံရေးပါတီတွေအတွင်းမှာလည်းဒီလိုပြဿနာတွေရှိတာအထူးသဖြင့်ဒါကြောင့်ကျွန်တော်တို့
အမြင့်ဆုံးဖြစ်စေခြင်းနဲ့အကောင်းဆုံးဖြစ်စေခြင်းနဲ့ဆက်ပြီးတော့ကြိုးစားပါကျမတို့ရဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ထူထောင်ရကျွန်းနတ်အောင်လို့ဆက်ပြီးတော့ကြိုးစားသွားကြပါလို့ကျမအနေနဲ့ဆန္ဒပြုနေဒီကုန်းချုပ်ပါ